ဆွေရင်ကျော်အိဆာတရမဟိတိစေခိုင်းတော်ကြီးခိုင်းတော်ပညာဆင့်သက်လာပုံ1မင်းသားကြီးဥအောင်ခေါ်ပထမန်အောင်ပညာရှင်2ဘိုးတော်ဆက်ကြမင်းခေါ်ဘိုးတော်အေးခိုင်းတီထောင်သူ3ဘိုးတော်ပြု4ဘိုးတော်ပွင့်5ဘိုးတော်ဟန်ခိုင်းတော်ကျုံနဲ့6ဘိုးတော်ခင်ကျေးဇူးရှင်ဖေကြီးတို့ဖြစ်ပါတယ်ရွှေရင်ကျော်အိဇာဒရမဟိတိစေကိုင်းတော်ကြီးစမ6မျိုးနှင့်စမများကိုစောင့်ရှောက်တော်မူသောအဆောင်အရှောင်များစာဒဘဝဖရာလေးစုဝိဇ္ဇာ4ပါကဒနလဝိဇ္ဇာ4ပါတတညကတရားမင်းကရမထအမေတုဝတ္တိမေတော်ဝါယမပနမင်းကြီးအားလုံးနဲ့လာဆမကနမင်းကြီးအားလုံးတို့စောင့်ရှောက်တော်မူပါလေဆွေရင်ကျော်အိဇာဒရမဟိတိစေကိုင်းတော်ကြီးဂိုင်းတော်မွေကန်ဆရာကြီးများကတော့1ဘိုးတော်ခင်ကျေးဇူးရှင်အဖေကြီး2ဆရာကြီးဦးစံသိန်းဒနုပြူမြို့နာယက3ဆရာကြီးဦးမင်းလွင်ရန်ကုန်မြို့4ဆရာကြီးဦးတင်အေးပြင်ဦးလွင်5ဆရာကြီးဦးတင်ထွန်းမော်လမြိုင်6ဆရာကြီးဦးစံမြိုင်6မြို့9ဆရာကြီးဦးမြငွေ6မြို့နာယက10ဆရာကြီးဦးအောင်ကျော်ဦးပကံမြို့ကိုဆရာကြီးဦးရဲမြင့်တန်းမင်းဘူးမြို့လို့ဖြစ်ပါတယ်ရွှေရင်ကျော်အိဇာဒရမဟိတိစေကိုင်းတော်ကြီးတီထောင်သူများနဲ့ဂိုင်းတော်အမည်ပေါ်ပေါက်လာပုံကတော့အဘဘိုးတော်ဆက်ကြမင်းခေါ်ဘဘိုးတော်၏လက်ထက်မှာ1ဖရာလေးစုဂိုင်း2စမလေးလုံးဂိုင်းနဲ့3ပုံတော်ဂိုင်းဆိုပြီးတော့ဂိုင်းသုံးဂိုင်းထွက်ပေါ်လာခဲ့ပါတယ်အဘဘိုးတော်ပြုလက်ထက်မှာမော်တေရှင်ဂိုင်းအဘဘိုးတော်ပွင့်လက်ထက်မှာအိဆာဒရမဟိတိစေကိုင်းနဲ့အဘဘိုးတော်ဟန်လက်ထက်မှာရွှေရင်ကျော်အိဆာဒရမဟိတိစေကိုင်းဆိုပြီးဂိုင်းချောင်မျိုးပေါ်ပေါက်လာခဲ့ပါတယ်မင်းသားကြီးဥအောင်ခေါ်ပထမအောင်မင်းသားကြီးဥအောင်ခေါ်ပထမအောင်ဟာအင်းဝခေဗဒုံမင်းဘိုးတော်ဥဝိုင်းကိုရင်ကြီးတပါးတို့နဲ့တငယ်ချင်းဖြစ်ကတယောက်ကောင်းစားလျင်တယောက်မသာရမြည်ခုတစ္ဆာပြုထားခဲ့ကြပါလေတောင်တွင်းကြီးမြို့ရွှေရောင်တော်စီရီအနီးမှာပရပိုင်များရရှိခဲ့ပြီးကြင့်ကြံအားထုတ်၍ထွက်ရောက်ပောက်ခဲ့ပါလေဘိုးအဘဘိုးတော်ပြုပကံမြို့အနောက်တောင်ဘက်တစ်ထောက်ရွာနီးဖျားငါးစုမှာထွက်ရက်ပောက်ခဲ့ပါလေဘိုးတော်ပြု1264ခုနှစ်ကြိုက်လက်မြို့အနီးကျုံမငဲ့ရွာတွင်ရုပ်အလောင်းပြထွက်တော်မူပါလေအဘဘိုးတော်၏စကိုင်းမင်းသားပါကြီးတော်မင်းနဲ့ပြည်မင်းသမီးစန္ဒာဒီဝီတို့၏သားတော်ဖြစ်ပါလေ။မင်းသားကြီးဥအောင်ခေါ်ပထမအောင်ကဲတင်မှုကြောင့်ဝိဇာလန်းကိုအားထုတ်ခဲ့ရပါလေ။အသက်18နှစ်အရွယ်တွင်မင်းဘူးမျိုးအနောက်ဖက်တောထဲတွင်ထွက်ရက်ပောက်တော်မူခဲ့ပါလေ။အဘဘိုးတော်ပွင့် ARB တိုင်းလပုတ်တာခရိုင်မော်လမြိုင်ကျွန်းမြို့နယ်ကျော်စံအုပ်စုဝါခရိုင်ကြီးဝါဇာတိဖြစ်ပါတယ်1264ခုနှစ်တွင်အဘဘိုးတော်ဤကကိုထင်ပြပြီးစိကဲ့ရမည်စရာကိုညွှန်ပြပေးခဲ့ပါတယ်အဘဘိုးတော်ဤညွှန်ပြချက်အရဘဘိုးတော်ပြုရှိရာပကံတို့လာရောက်၍ဤနာယူတပည့်ခံခဲ့ပါတယ်1318ခုနှစ်တရင်ကျွတ်လာပြီကျော်9ရက်နေ့တွင်ရန်ကုန်မြို့ကြည်မြင်တန်၌ထွက်တော်မူခဲ့ပါတယ်နိုင်ငံတော်အစိုးရကအဘဘိုးတော်ပွင့်၏ရုပ်ကလက်အားတောင်စွန်းသို့ပို့ဆောင်စေခဲ့ပါတယ်အဘဘိုးတော်ဟံအဘဘိုးတော်ဟံဒနုပြူဇာတိဖြစ်ပါတယ်ဘဘိုးတော်ပွင့်ထံတွင်ပညာသင်ယူစီးပူးခဲ့ပါတယ်သို့သောမလိုသူများ၏တွေးထိုးဂုဏ်တိုက်မှုကြောင့်ဘဘိုးတော်ပွင့်က
阿爸婆罗汉哥刚脱开巴嘞，脱叫阿爸婆罗汉啊，是亚皮都阿爸婆罗婆啊，送还给阿爸嘞。当年看家里卡马罗，唐东啊，这些时候呢，突然就拉比叫阿爷，请假于阳光庙内阿爸婆罗婆出路路前端，婆罗婆的二八毛婆汉哥对进的下巴嘞。 阿爸婆罗汉嘞，因些要来比当年年度娘家嘛，阿爸婆罗本需要个消息来给话嘞。阿爸婆罗本啊，毛婆汉拉虎没呀，后把嘞看伢后皮多看嘛，看家嘞嘛，该挪就谁呢？跑你谁也没伢个毕业开比，阿爸婆罗汉个该就安宁毕业了。头脑，阿爸婆罗本啊，七千变看月，阿爸婆罗汉的这女朋友都。 七千便开完嘞，阿爸婆罗汉的女主角前段，阿爸婆罗汉出装木盖完嘞，阿爸婆罗汉的改诺个学员叫艾莎德拉马黑的世界后，破事提倡盖完嘞，婆罗汉的登开本来也艰难，改诺就婆罗汉后也打盖完嘞，改诺就撇。 你都过命，衰病背景没事改变。唐东阳阿在那困难，突然就拉过来，抱着屋内伢塞那一段，他女朋友来，他琢磨该话嘞。爸，不落看看，怕是阿姐乌面看，飞机乌面看下，乌边庙外，他泥瓦里，阿爸乌毛汉，米多麦等多耶，这种汤面，大撇巴嘞。飞机也尼个毛他妈面嘛，多拉米，乌拉皮。 乌面田、乌面田、古大西内、古大基路皮家湾嘞。现在乌面田啊，厂内啊，确实古内，边头拉皮脚的也，加大围内里面，画面诞生个吧。毛面田东内月圆，米根桂龙月，阿在厂内月圆，帕根桂龙的片，毛面田啊，木边下罗，先阿萨拉个，围着上小开吧。现在乌面田啊。 把菠萝汉呢，改诺宝马，这啥上地盖完了？改诺水稻呢，比伢爷伢啊，天天上小开比。现在乌面田啊，比他妈当大田，我给他来批吧呢。过月巧了，唐古月可能是那个呢，这那个月呢，唐东啊，东在吃过呢，那用拉手伢爷，奶奶过那一里面那段，吃着木盖完了。 虽然叫一家的人没地，谁敢着急？这组件飞机乌鸦看也马上阿撇巴了。不过看马子个，哪家不多生，地家不平，白天内一看也点的，得得大人买大，过一批是阿娘过来，变马步是一段，没时间呢生。这边不个鸟片马边，叫里把面，转暖的呢一个马过，十八里收下，后半部的也生。 老娘乖，我不得拿棍哦，他我先阿托铺洗他了，陪人家看啊，马家给娃嘞，娘。